ရခိုင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှင်ပေတုဩဝါဒစာဒုတိယဆောင်အခန်းကြီး3အပိုင်ငယ်18ကျေးဇူးတော်၌၎င်းငါတို့ကိုကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်ကိုသိကျွမ်းခြင်း၌၎င်းကြီးပွားကြလောထိုသခင်သည်ယခုမှစ၍ထာဝရနေ့ရက်ကာလပတ်လုံးဘုန်းတော်ရှိတော်မူစေသတည်းအာမင်ဒီနေ့ဒီနောက်ဘက်တော့ကကျွန်တော်တို့ကိုပါဖို့ပြလဲဆိုရင်ကျေးဇူးတော်၌၎င်းနဲ့သခင်ယေရှုခရစ်ကိုသိကျွမ်းခြင်း၌၎င်းကြည်ဝါကြပါလို့တမန်တော်ရှင်ပေတုကဖော်ပြပါတယ်ကျွန်တော်သခင်ယေရှုခရစ်တော်ကိုနေ့စဉ်မှာတိုး၍တာ၍သိကျွမ်းလာဖို့အင်မတန်ရည်ကြီးပါတယ်ဘုရားသခင်ကိုသိယုံမဟုတ်ဘဲနဲ့အပေါ်ယံတာမန်သိယုံမဟုတ်ဘဲနဲ့တကယ်ကိုသိကျွမ်းတော်သူဖြစ်ဖို့လိုအပ်ပါတယ်ဖယားသခင်ကိုတိတာနဲ့တိကျွမ်းတာနဲ့ကမတူပါဘူး။တိတယ်ဆိုတာကအပေါ်ယံပဲဖြစ်တယ်။ဖယားနဲ့အမှန်တကယ်အဆက်အသွယ်ရှိတဲ့သူကိုပဲဖယားသခင်ကအသုံးပြုပါတယ်။ဖယားနဲ့အမှန်တကယ်အဆက်အသွယ်ရှိတဲ့သူနဲ့ပဲဖယားကအလုပ်လုပ်ပါတယ်။ဖယားနဲ့အမှန်တကယ်အဆက်အသွယ်ရှိတဲ့သူကပဲဖယားဘုန်းတော်ကိုထင်ရှားစေပါတယ်။ကျောတမန်ကျမ်းစာထဲမှာလောတာနဲ့အာဗြဟံနှစ်ယောက်ကိုကြည့်မှဆိုရင်ဦးလေးနဲ့တူတော်ပါတယ်သူတို့နှစ်ယောက်က။သူတို့နှစ်ယောက်လုံးကဖယားကိုသိပါတယ်။သို့တော်လည်းအာဗြဟံတယောက်ပဲဖယားနဲ့မှန်ကန်တဲ့အဆက်အသွယ်ရှိတယ်။ဖယားနဲ့သိကျွမ်းတယ်။လောတာကတော့ဖယားကိုသိပေမဲ့ဖယားနဲ့မသိကျွမ်းဘူး။မှန်ကန်တဲ့အဆက်အသွယ်မရှိဘူးဆိုတော့တွေ့ရပါတယ်။ကျွန်တော်ဣရှုမေလနဲ့ဣဇက်ကိုကြည့်မယ်ဆိုရင်လည်းနှစ်ယောက်စလုံးကဖယားကိုသိပါတယ်။နှစ်ယောက်စလုံးကအာဗြဟံရဲ့သားတွေပဲဖြစ်တယ်။တယောက်ကတော့ဂျုံမားနဲ့ရတဲ့သားဖြစ်တယ်။တယောက်ကတော့ဂတိတော်နဲ့ဆက်ဆိုင်တဲ့ဆာရာနဲ့ရတဲ့သားဖြစ်ပါတယ်။နှစ်ယောက်လုံးဖယားကိုသိတော်ညာလေတယောက်ပဲဖះကိုအားကိုးတယ်တယောက်ပဲဖះနဲ့ဆက်သွယ်ရှိတယ်တယောက်ပဲဖះကိုသိကျွမ်းတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်ဣဇက်တယောက်ပဲဖះနဲ့သိကျွမ်းတယ်ဣရှုမီလာကတော့ဖះနဲ့မသိကျွမ်းဘူးဆိုတာကိုကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်ယာကုပ်နဲ့အေသောညီကိုနှစ်ယောက်ရှိတယ်အေသောကကိုယ်ခွန်အားပေါ်မှာအမိပြုအသက်ရှင်တယ်ကိုယ်သဘောတိုင်းအသက်ရှင်တယ်ကိုယ့်ရဲ့ဇာတိအသွေးသားလှုပ်ဆောင်နိုင်မှုတွေပေါ်မှာယက်တီတက်တဲ့အသက်တာမျိုးဖြစ်ပါတယ်အေသောကဖះနဲ့မရင်းနှီးပါဘူးဖះနဲ့မသိကျွမ်းဘူးဒါကြောင့်မို့အေသောကဖះနဲ့ပတ်သက်တဲ့အရာတွေတာဦးရာတွေဖះရဲ့ကောင်းကြီးတွေကိုတန်ဖိုးမထားဘူးယာကုပ်ကတော့ဖះနဲ့သိကျွမ်းတဲ့ခါမှာဖះနဲ့ပတ်သက်တဲ့အရာတွေအားလုံးကိုတန်ဖိုးထားတယ်ဒါကြောင့်မို့ကောင်းကြီးကိုတန်ဖိုးထားတဲ့ယာကုပ်ကဖះကောင်းကြီးကိုခံစားရခြင်းဖြစ်ပါတယ်ဒါကြောင့်မို့သင်ကဖះအကြောင်းကိုအပေါ်ယံသိတော်သူများမဖြစ်စေဘဲနဲ့ဖះနဲ့အမှန်တကယ်ယဉ်ကျေးကျွမ်းဝင်တော်သူဖြစ်စေပါဖះနဲ့အမှန်တကယ်ယဉ်ကျေးကျွမ်းဝင်တဲ့သူကသာဖះဘုံမှာစိတ်ချမှုရှိတယ်မနက်ဖြန်တိုင်းကိုယုံကြည်တယ်ဘုရားခင်ကတော့အကောင်းဆုံးပြင်ဆင်ထားတယ်ဘုရားနဲ့ယဉ်နီးလာလေလေဘုရားနဲ့သိကျွမ်းလာလေလေသင်ကဘဝကြီးကိုစိတ်ချတက်လေလေပဲဖြစ်တယ်သင်ရဲ့မနက်ဖြန်တိုင်းကိုသင်မပူတော့ဘူးဘုရားသခင်တောင်းဝယ်ယူမယ်ဘုရားသခင်တတ်နိုင်တဲ့ဘုရားမဆာနိုင်တဲ့ဘုရားငါ့ရဲ့ကြမ်းမာရေးကိုဘုရားသခင်ပြန်ကောင်းစေမယ်ငါ့ရဲ့ဆေးမတန်းတွေကိုဘုရားသခင်ကပြောင်းလဲပြစ်မယ်ငါ့ရဲ့အကျွေးတွေကနေလွတ်မြောက်စေမယ်ငါ့ရဲ့အခက်ခဲပြဿနာတွေကိုဘုရားသခင်ဖြေရှင်းပေးမယ်သင်ကဘုရားနဲ့သိကျွမ်းလာမှဤကဲ့သို့သောစိတ်ချမှုကိုရရှိမှာဖြစ်ပါတယ်။သင်ဖះနဲ့သိကျွမ်းလာလေလေသင်တရားထဲမှာယုံကြည်ခြင်းကတိုးပွားလာလေလေဖြစ်ပါတယ်။ဒါကြောင့်မို့ဖះနဲ့အမှန်တကယ်သိကျွမ်းပြီးတော့ဖះနဲ့အမှန်တကယ်အဆက်ရှိတော်သူဖြစ်ပါစေ။ကျွန်တော်ဓမ္မရာဆိုရင်သရုတ်ထဆောင်ခန်းကြီး9ပါပိုကျုံနေမယ့်အကြောင်းကိုတွေ့ရပါတယ်။ပိုကျုံနေမယ့်ကရှုရိရဲ့အင်မတန်မှအားကိုးရတဲ့အင်မတန်မှထင်ရှားတဲ့ပိုကျုံမင်းဖြစ်တော်ညာလေနူနာဆွဲနေခဲ့တယ်။အဲ့ဒီနူနာယောဂကြောင့်သူကခေါင်းမဖော်နိုင်ပဲရှိနေခဲ့တယ်။ပိုကျုံနေမန်ရဲ့အိမ်မှာဣသရီလာတိုင်းပြည်ကနေပြီးတော့ကျုံဖြစ်ဖန်းစီခေါ်ဆောင်လာခဲ့တဲ့ကျုံမလေးတယောက်ရှိပါတယ်။အိမ်မှာအစီခံဖို့ခေါ်လာခဲ့တယ်။အဲ့ဒီကျုံမလေးကကျုံမလေးသာဖြစ်ပေမဲ့သူ့ရဲ့အခြေအနေကမကောင်းပေမဲ့သူ့ရဲ့အဆင့်တန်းကနှိမ်ကြတယ်လို့ထင်ရပေမဲ့သူကဖះနဲ့အဆက်ရှိတယ်။ဖះသခင်ကိုယုံကြည်တဲ့သူဖြစ်တယ်။ဖះသခင်ကိုသိကျွမ်းတဲ့သူဖြစ်တယ်။ဒါကြောင့်မို့အဲ့ဒီကျုံမလေးကပိုကျုံနေမရဲ့မိမသူ့ရဲ့သခင်မအောင်သူပြောတယ်ပိုကျုံသာသူ့ရဲ့တိုင်းပြည်ကိုရောက်ပါစေအဲ့ဒီရှမာရီမြို့မှာရှိတဲ့ပရောဖက်စီကိုရောက်ပါစေအဲ့ဒီပရောဖက်ကဆုတောင်းပေးခြင်းအဖြစ်ပရောဖက်ကအနုနာယောဂါကိုပျောက်စေလိမ့်မယ်လို့သူအာမခံပြီးတော့ရဲရဲဝံ့ပြောပါတယ်အဲ့ဒီခေတ်အချိန်ကာလတုန်းကနုနာယောဂါဆိုတာကကုရနတ်တိဆေးမရှိပါဘူးဒီလိုပျောက်စေလိမ့်မယ်လို့အာမခံချက်ကိုဒီကျုံမလေးကဘာလို့ရဲရဲတင်းတင်းအာမခံနိုင်တာလဲသူသိတယ်သူဖះကရခသိန်းတက်နိုင်တဲ့ဖះရှင်ဖြစ်တယ်သူဖះကဒီနူနာယောဂါထပ်ပူကြီးမြတ်တဲ့ဖះရှင်ဖြစ်တယ်ဒါကြောင့်မို့ရှမာရိပြည်ကိုရောက်ပါစေပရောဖက်စီကိုရောက်ပါစေအဲ့ဒီပရောဖက်စီကိုရောက်တာနဲ့ယောဂါပြောက်သွားမယ်ဖះသခင်ရဲ့လူရှိတယ်
ဖျားသခင်တက်နိုင်တယ်တန်းမှုသူ့ရဲ့တိုင်းပြည်မှာဖျားသခင်ရှိတယ်ဒါကိုဒီကြုံမာလေးကအကျွေးမဲ့ယုံကြည်နေတယ်ဆိုတော့ကျွန်တော်တမချန်းစာမှာတွေ့ရပါတယ်ဒီလိုနဲ့ဘိုးချုပ်နေမန်ကရှုရီရှင်ပင်စီကနေပြီးတော့အမိန့်စာကိုတောင်းပြီးတော့လက်ဆောင်ပွင့်လာနေတဲ့ဣသရေလတိုင်းပြည်ကိုရောက်လာတယ်ဣသရေလရှင်ပင်ကဘိုးချုပ်နေမန်ယူလာတဲ့စာကိုဖတ်တဲ့အခါမှာဒါငါ့ကိုတသက်ရန်ဆတာပဲငါကဖျားမှမဟုတ်တာဒီနူနာယောဂါကိုဘလို့လို့ပြောက်စင်နိုင်မှာလဲလို့ပြောပြီးတော့သူ့ရဲ့အင်ဂျီကိုစုတ်ဖျဲပါတယ်ဣသရေလရှင်ပင်ကပရောဖက်ရှိတဲ့ဣသရေလတိုင်းပြည်မှာနေတော်ညာလဲဖျားကိုတိတော်ညာလဲအပေါ်ရံပဲတိတယ်ဖျားကိုတကယ်ယဉ်ဒီကျောင်းဝင်မှုမရှိခဲ့ဘူးဒါကြောင့်သူ့ရဲ့အသက်တာထဲမှာနူနာယောဂါကိုဘလို့လို့တတ်နိုင်မှာလဲဒါကစစ်ဖြစ်ဖို့အတွက်ရန်ဆတာပဲလို့သူထင်ခဲ့ပါတယ်အဲ့ဒီအချိန်မှာပရောဖက်ကြီးအေလီရှေကသူ့ရဲ့အိမ်ကနေလူတယောက်ကိုဆေးလုပ်ပြီးတဲ့ခါမှာသခင်ရဲ့တက်နိုင်ခြင်းအကြောင်းကိုသိဖို့နေမန်ကိုသူ့စီလွတ်လိုက်ပါလို့အေလိရှေကပြောလိုက်တယ်။နေမန်ကအေလိရှေရင်ရောက်တဲ့ခါမှာအေလိရှေကထွက်လာပြီးသူ့ကိုဆူတောင်းပေးမယ်လို့သူထင်ပါတယ်။သို့တော့အေလိရှေကထွက်မလာဘဲနဲ့သူ့ရဲ့တပည့်ကိုဆေးလုပ်ပြီးတော့ယော်ဒန်မြစ်မှာခုနှစ်ကြိမ်ရေချိုးဖို့ပြောပါတယ်။အစပထမတော့နေမန်ကအရန်ဒေါသထွက်ပြီးတော့ပြန်ဖို့စဉ်းစားပါတယ်။ဒါပေမဲ့သူ့ရဲ့ငယ်သားတွေကတောင်းပန်တဲ့ခါမှာယော်ဒန်မြစ်မှာခုနှစ်ကြိမ်ရေသွားချိုးတယ်။နူနာယောဂါပျောက်နေမကောက်ဘူးတဲ့သူ့ရဲ့အသားရေကသူငယ်ရဲ့အသားရေကဲ့သို့အင်မတန်မှနူးညံ့ပြီးတော့အင်မတန်မှလှပသွားတယ်။နေမန်ကနူနာယောဂါပျောက်ပြီးတော့အီလီရှဲစီပြန်လာခဲ့တယ်။ပြီးတော့သူဘာဝန်ခံလဲဆိုပြီးတော့ဒီနေ့ကစပြီးတော့သူထောက်တော်ဖျားကိုပဲကိုးကွယ်မယ်။ဘယ်ဖျားကိုမှမကိုးကွယ်တော့ဘူးဆိုပြီးတော့နေမန်ကြီးကပြောင်းလဲသွားပါတယ်။ဒီဇလန်းမှာနေမန်ပြောင်းလဲဖို့ရန်အတွက်အတိကလှုပ်ဆောင်တဲ့သူကဘယ်သူလဲဆိုရင်တော့ကြုံမာလေးဖြစ်ပါတယ်။ကျောင်းနေမန်ရဲ့အဖြစ်အပျက်ကိုကြည့်တဲ့အခါမှာဣသရေလရှင်ပြည်နဲ့ကျွန်မာလေးနဲ့အကြောင်းကိုနှိုင်းရှင်ကြည့်တဲ့အခါမှာကျွန်မာလေးကနှိမ့်ကြပါတယ်ဣသရေလရှင်ပြည်ကမြင့်မြတ်တဲ့ရှင်ပြည်ဖြစ်ပါတယ်သို့တော်လည်းဖျားသခင်ကိုတိကျွမ်းမှုမှာတော့ကျွန်မာလေးကသူ့ထက်ပိုသားနေတယ်ဒါကြောင့်မူချစ်သောညီငွေရောက်စီတိုင်းသင်ကဘာလို့လုပ်နေရတယ်ဘယ်နေရာမှာရောက်နေတယ်ဘယ်အခြေအနေမှာရှိနေတယ်ဒါအရေးမကြီးပါဘူးအဓိကကသင်ဖျားသခင်ကိုအမှန်တကယ်တိကျွမ်းမှုပဲဖြစ်တယ်သင်ကဘုရားသခင်နဲ့အမှန်တကယ်တိကျွမ်းမယ်ဆိုရင်တော့သင်ကိုဘုရားသခင်ကအသုံးပြုမယ်။သင်အားဖြင့်ဘုရားသခင်ဘုန်းတော်ထင်ရှားမယ်။သင်အားဖြင့်အခြားသောသူများဘုရားသခင်ကိုသိလာစေမယ်။ဒါကြောင့်မို့ချစ်တော်ညီငယ်ရောက်စီတိုင်းဘုရားသခင်ကိုအပေါ်ယံသိတော်သူဖြစ်စေဖြင့်အမှန်တကယ်ယဉ်ဒီကျွမ်းဝင်တော်သူဖြစ်ပါစေ။ဘုရားသခင်နဲ့အမှန်တကယ်ယဉ်ဒီကျွမ်းဝင်တော်သူကဘုရားပေါ်မှာစိတ်ချတတ်တယ်။ဘုရားပေါ်မှာစိတ်ချတတ်ရုံမကသူ့အားဖြင့်လည်းဘုရားဘုန်းတော်ကထင်ရှားတယ်။ဒါကြောင့်မို့ချစ်တော်ညီမတို့စီတိုင်းဖယားသခင်နဲ့အမှန်တကယ်တိကျွမ်းခြင်းအားဖြင့်မနှက်ဖြန်တိုင်းကိုစိတ်ချတတ်တော်သူဖယားသခင်ရဲ့အသုံးပြုခြင်းဖယားသခင်ရဲ့ချီးမြှောက်ခြင်းခံရတော်သူများဖြစ်စေဖို့ဝင်ကားပါတယ်အားလုံးပေါ်မှာဖယားရှင်ကောင်းကြီးပေးပါစေ